ဒီချမ်းသာကြွယ်ဝတဲ့လူတွေကသူတို့ပိုင်ဆိုင်မှုတွေဘယ်လိုများထိမ့်သိမ်းကြတယ်လဲသူတို့ပတ်စံတွေကိုဘယ်လိုများသုံးချကြတယ်လဲဘယ်လိုသုံးဆွဲကြတယ်လဲပြီးတော့သူတို့တွေတစ်ဖက်သားတွေကိုအကူအညီပေးကြရလားတနည်းအားဖြင့်အလှူပေါ့သူတို့လုပ်ကြရလားဒီ BK ဆိုရင်သူ Microsoft တတိ BK ဆိုရင်ဒါကတော့တကယ်နာမည်ကြီးပေါ့သူဆိုရင်သူ့ရဲ့ပိုင်ဆိုင်မှုတွေရဲ့ရာခိုင်နှုန်းတော်တော်များများကိုအလှူဒန်းအတွက်ကိုသူကသုံးထားတာလူတန်းတော့တော်တော်သုံးတာသူ့ပိုင်ဆိုင်မှုဆိုရင်ကမ္ဘာအဆင့်အနေထားပုံစံမျိုး1 to 10အဆင့်ထဲမှာရှိတာတော့မှသူလှူတာတော့ကြောက်မှန်လေးကိုသူလှူတဲ့ချိန်မှာသူ foundation ချပြီးတော့သူလှူတယ်သူအဲ့ဒီကင်ဆာအတွက်တွေသူလှူတယ်ဒီအာဖရိကဒီအတွက်တွေကိုသူလှူတယ်အများကြီးကိုသူလှူထားတာတကယ် foundation တွေကိုတကယ်မတ်တီးပြီးတော့မှသူလှူထားတာပြီးတော့သူလူသီးသူမသိလှူလေးတွေလည်းသူ့အတွက်ကိုမနေဘူးအဲ့ဒီဒီနာမည်ကြီးတစ်ထေးတွေလုံနေတဲ့ဟာလေးတွေကလည်းတော်တော်လေးကိုချီးကျူးဖို့ကောင်းတယ်သူတို့ကအခုကျွန်တော်ပြောမယ်ဖြစ်ရလေးကြတော့လူမသိသူမသိပဲပြောရမှာပဲသူကဟိုးတကယ်မြို့မှာပေါ့သူတို့မြို့လေးမှာကြတော့ဒီအရန်ကြီးစီကားတဲ့မြို့လေးတော့မဟုတ်ဘူးအဲ့စီကားတဲ့မြို့လေးမဟုတ်တဲ့နေရာမှာစက်ဆိုင်လေးရှိတယ်စက်ဆိုင်လေးကလည်းလူကရန်ကြတယ်တော့မဟုတ်ပေါ့လူရန်ကြသူ့ပုံမဖောက်တယ်လေးနဲ့ပဲ run နေတာဆိုင်ရှင်ကလူဝဲဆိုင်ရလူဝဲရှိတယ်သူတို့စီမှာစားစားနေကြတော့ဘာတွေရှိမလဲသူတို့အနောက်တိုင်းစားစားတွေဆိုတော့ဒီအသားကင်ရှိမယ်ဒီအာလူချောင်းကြော်ရှိမယ်တခြားအမယ်တွေလည်းရှိတာပေါ့ညာတော့ပဲဂျုံအဲ့လိုမျိုးခင်းနေရတွေကတော့သူစုံတယ်အမှစုံတာသူတို့ပုံဖောက်တယ်နေပဲ run နေအရင်အဆင်ပြေလာတယ်တော့လည်းမဟုတ်ဘူးအဲ့ဒီမှာသူတို့ဆိုင်ကိုအမြဲတမ်းလို့အပတ်တိုင်းပေါ့လာတဲ့ဒီဖောက်တဲ့တယောက်ရှိတယ်အဲ့ဒီ तू ကအသက်ကြီးနေပြီအဲ့ဒီဖိုးကြီးအဖိုးကြီးအသက်ကြီးနေသူ့နာမည်အာတာတဲ့ तू လာတဲ့ခါတိုင်းလာတယ်အရင်ဈေးနေတဲ့ဒီအသားကင်နဲ့ဒီအဲ့ဒီဟင်းလျောက်ပဲ तू စားပြီးတော့မှ तू ပြန်ပြစ်တာပေါ့တခါလေကြာရင်သူ့မှာအဲ့ဒီ तू စားတဲ့ဟာကိုတော့မှရှင်းဖို့တော့ကိုတော်တော်လေးကို तू ကျုပ်ထားတဲ့ပုံစံမျိုးအကျွေးပါ तू ကောက်ပြီးတော့ပေးနေတာပေါ့ तू စင်ပြူးတဲ့ပုံစံမျိုးကလူတိုင်းကသူ့သိတယ်အဲ့ဒီ तू ဒီမှာနေတဲ့လူတွေအကုန်လုံးကစိုက်ရှင်းလည်းသိတယ်အဲ့ရသိတော့ तू အစင်မပြေတော့အဲ့ဒီဖိုးကြီးကလည်းတကယ်ကိုဖော်ယူတယ်ပေါ့အဲ့ဖော်ယူတော့တော်တော်ကူညီကျင်တော့သူအဖိုးကြီးကသိအစင်မပြေတာလည်းသိတော့တည့်ရတယ်ကြောက်အောင်တဲ့ကြအားနဲ့ဦးလေးအားတာပေါ့စားပါဗျာတဲ့ဒီနေ့တော့ကျွန်တော်ဟိုမဖြစ်ဘူးတဲ့ပတ်စံပြီးတော့စားပါဗျာအဲ့လိုလေးပြောလိုက်အောင်အဲ့ဒီအဖိုးကြီးကဒေါသထောက်ရတယ်ဘာလဲတဲ့မင်းငါ့ကိုအထင်သေးတာလားတဲ့ငါမှလည်းဒီစားဖို့တော့ကိုငါပတ်စံရှိလို့ငါလာစားတာပေါ့မင်းဒီလိုမျိုးတကယ်ကိုယ်ဆိုင်မှာလာစားတဲ့လူတော့အဲ့လိုမျိုးအထင်မသေးသင့်ဘူးအဲ့လိုမပြောသင့်ဘူးလို့သူပြောတယ်အဲ့လိုဒီလူကလည်းသူဘလို့ဘာပြောလို့ပြောမှမသိဘူးဘာပြောမလဲမင်းနောက်ကမင်းလုပ်တဲ့ပုံစံကတော်တော်လေးကိုစိတ်တူကိုကောင်းတယ်ပြီးတော့ပြောတော့ဒီပတ်စံကိုဒီအဲ့ဒီမှာသူကြတဲ့ငွေတခါပေးပြီးတော့မှသူစိတ်တော့အကျွေရောပါတာပေါ့သူပေးပြီးတော့သူဆိုင်ထောက်ရတာသူစိတ်ဆိုးရတာပေါ့သူစိတ်ဆိုတော့ဘယ်တော့ကြာလဲဆိုတော့တလားကြော်တော့ကြာတယ်အဲ့ဒီဆိုင်မလာတော့သူကလည်းဆိုင်ရှင်လူကလည်းတော်တော်လေးကိုဒီသူစိတ်မကောင်းပြောရတယ်သူဘာမှမဟုတ်သူကူညီလိုက်တဲ့ဟာကတစ်ဖက်သားကသူ့အထင်သေးရဆိုပြီးတော့သူတော်တော်ဒေါသထောက်ရတာဆိုတော့သူလည်းစဉ်းစားတယ်ဘလို့ပေါ့ဦးလေးတော့စိတ်ဆိုးရတယ်ပေါ့နော်ဘလို့လုပ်ရင်ကောင်းမလဲသူစိတ်စားနောက်ပဲအဲ့တလားကျော်ကြာတဲ့ခါကျမှပဲအဲ့ဒီဖိုးကြီးကပြန်လာပြီးတော့စားပြစ်တယ်ပြန်လာစားပြစ်တော့ကျမ်းမဲ့ပုံမနိုင်သူစားတယ်ဒီမှာသူပတ်စံရှင်းတယ်ပြန်လာပေါ့သူကဒီပတ်စံတော့ထုံးစံတိုင်းဒီပတ်စံနွမ်းနေနဲ့အကျွေးစီးတွေတစ်ခါတလေရောပြီးတော့ပါလာတဲ့အနေအထားပုံစံမျိုးတွေရှိတာအမှဒီဆိုင်ရှင်ကဒူးကသူစဉ်းစားငါဘယ်လိုလုပ်ရင်ကောင်းမလဲသူဆိုင်မှာဒီဝီလီဇာဆိုတဲ့ဒီအပန်တချင်းဖွင့်တဲ့ဆောင်းပေါက်လိုမျိုးတစ်ခါတည်းတွဲထားတဲ့ဟာရှိတယ်အဲ့ကြတော့အရင်စရင်ပေါ်တဲ့ချိန်တုန်းကသူကအကျွေးစီးတွေထည့်ပြီးတော့မှတုံးရအတန်ပေါက်ပုံစံမျိုးအဲ့ဒီဟာလေးရှိတာအဲ့ဒီဟာလေးကိုငါတခုတော့အကြံရည်ပေါ့သူဘာလုပ်လဲဆိုတော့အဲ့ဒီ
ဝလစ်စာနဲ့သူ့ကောင်တာနားမှာရှိကောင်တာကိုသူဟောဖြစ်လိုက်တယ်ချိတ်လိုက်ဆိုတော့သူခလုတ်လုတ်ချိတ်လိုက်တာပေါ့အဲ့ခလုတ်ချိတ်ပြီးတော့ခလုတ်ချိတ်ပြီးတော့မှသူတိချာလေးကိုသူလုတ်ထားလိုက်အောင်မသိအောင်နဲ့လုတ်ထားလိုက်ဒီနောက်တပတ်ဘုဒ္ဓနေ့တကြောင်အဲ့ဒီအာသာသူလာအောင်အာသာလာပြီးတော့မှသူဒီနေ့သူစားမယ်ပေါ့နော်ဒီအာသာကင်နဲ့ပုံမှန်တိုင်းထုံးစံတိုင်းသူမှားတဲ့ဟာကိုအာသာကင်အာလူချောင်းသူစားတော့ဟုတ်ပါဆိုင်ရှင်အာသာသူပါပြောတယ်တခြားဖောက်တယ်လေရှိနည်းတော့ရှိတာသူစားနေလို့လေကျိုးတဲ့အာသာတဲ့ခင်ဗျာအခုလက်တော်တဲ့ရောင်းဝယ်တွေနည်းနည်းပါနေရခင်ဗျာသိလားအေးတဲ့ဟုတ်တယ်တဲ့လူကဟုတ်တယ်တဲ့အဲ့ဒါတဲ့ကျုပ်တမျိုးလေးစဉ်းစားထားတယ်တမျိုးစဉ်းစားတကယ် customer တွေကိုဆွဲဆောင်မှုရှိမယ်ဆိုတဲ့ပုံစံမျိုးလေးထင်တာတော့သူစဉ်းစားထားတယ်အခုဒီဝလစ်စာတဲ့ကိုဒီအကျွေးစစ်တမတ်ထဲအဲ့တမတ်ထည့်ပြီးတော့ခင်ဗျားဒီဟိုခလုတ်နှိပ်တဲ့ခါကျရင်တကယ်လို့များအဲ့ဒီကနေဒီ unchain melody ဆိုတဲ့တခြင်းလာတဲ့ခါကျရင်ဒီနေ့ညနေစာကိုအလကားပဲပေးစားမယ်ကြာအလကားအဲ့ဒါကျုပ်တွက်ထားတယ်ဒါပေမဲ့ဒီကောင်လွယ်တော့မလွယ်ဘူးနော်အချိန်90မှာဒီချိန်တော့ပဲရတာဟုတ်လားအဲ့ဒါပေမဲ့ဒီမင်းဟာကလည်းဟုတ်ရဲ့လားဒါအချိန်90မှာဒီချိန်တော့ပဲဆိုတော့ဒီဘယ်လိုသွားလွယ်မှာလဲကွာဟာတဲ့စမ်းကြည့်တော့တမတ်ပဲဗျာတဲ့တမတ်ပဲဗျာဆန်းတော့လေဘာဖြစ်မှာဟုတ်လို့လဲအေးကွာအဲ့ဆန်းကြည့်ကြအောင်လားဆန်းကြည့်အောင်လားသူကအဲ့ဒီအကျွေးစေးတမတ်သူထည့်လိုက်တယ်အကျွေးစေးတမတ်ထည့်ပြီးတော့မှသူခလုတ်လေးနှိပ်လိုက်တော့အဲ့ဒီ Rosan Brother ရဲ့အဲ့ဒီ Absent Melody တဲ့တခြင်းဟာသူကောက်ပြီးပေါ်လာအောင်သူခလုတ်နေတဲ့အချိန်မှာပဲဒီလူကလည်းသူ့ရဲ့ဒီကောင်တာနားမှာရှိတယ်အဲ့ဒီသူမသိအောင်လှုပ်ထားတဲ့ခလုတ်လေးသူကောက်နှိပ်လိုက်တော့ပေါ့ကောက်နှိပ်တော့တခြင်းထွက်လာအဲ့ဒီ Absent Melody တဲ့တခြင်းကောက်ထွက်လာဟာဒီတခြင်းဟုတ်တယ်လေတဲ့မင်းခုနပြောတဲ့တခြင်းပဲမင်းကပြောတဲ့ဟာတဲ့ဟုတ်တယ်ဦးလက်ကံကောင်းတာပဲကံကောင်းကံကောင်းတာဆိုမိုက်တာပေါ့ကွာအဲ့ဆိုတော့အဲ့ဒီကြတော့သူဟိုဖြစ်ပဲအလကားပဲသူစားသူကတကယ်ကိုသူကံကောင်းပြီးတော့မှရတဲ့ရလက်ပေါ့ဒီအသားကသူအားရပဲစားပြီးတော့မှမျက်နှာလေးပြင်းပြင်းရွှင်ရွှင်နဲ့ပေါင်းကောက်စားပြီးတော့သူပြောင်းအောင်ဒီအဲ့လိုပဲနောက်ရက်ဒီဆိုလည်းနောက်ဆိုလည်းလာတယ်အဲ့တိုင်းပြောတာပေါ့ဘယ်လိုလဲစမ်းကြည့်အောင်မလားဆိုအေးငါစမ်းကြည့်မယ်ဆိုင်မှာဒါအဲ့ဝလစာဒီခလုတ်ကောက်နှိပ်တယ်အဲ့တိုင်းပဲအဲ့တချင်းကလည်းလာတယ်အဲ့ကျဟာဦးလေးကတော့ကံကောင်းတာပဲဦးလက်ကံအေးกว่าတယ်ငါမဆိုးပေါ့နော်ငါနည်းနည်းလေးဒီလိုပုံစံမျိုးကံကောင်းနေတယ်ဆိုတော့မဆိုးกว่าတယ်တော့မှစားပြီးတော့မှသူဘယ်လောက်ထည့်ရမှာလဲတစ်ခါတလေလဲမရတဲ့အခါဆိုရင်သူတမတ်ငါးမှုလောက်ပဲသူကုန်တာပေါ့အဲ့လောက်ပဲကုန်တယ်ကုန်ကြစိအနေထားပုံစံမျိုးနဲ့ဆိုရင်အနည်းဆုံးဘယ်လောက်သွားမလဲဆိုတော့ရှစ်ကျက်အနေ30လောက်ပြည့်သွားမယ်အဲ့30လောက်သွားမယ်ဟာသူအဲ့လောက်လေးနဲ့ဒီငါမှုတစ်ချက်နဲ့ပဲသူစားနေတာပေါ့နောက်တစ်ချက်နဲ့သူကောက်စားနေတာအဲ့လိုသူကအားရပဲစားမယ်နောက်ခါလာပြန်အောင်လာတဲ့ခါကျတော့ဒီထက်နှိပ်ကြည့်အောင်ဒီတခါလဲကံကောင်းရင်ကောင်းမှာပေါ့အဲ့လိုမျိုးနှိပ်လိုက်တော့လေအဲ့တိုင်းပဲတချင်းကထပ်ပြီးတော့လာပြန်ကောအစမလို့တချင်းကကောက်ပြီးတော့လာပြန်အဲ့နဲ့ဟာဒီနေ့လည်းကံကောင်းမြန်ပြီကျုပ်ဒီပုံတိုင်းဆိုရင်လည်းထီထိုးရတော့မယ်ထင်တယ်ဟာတဲ့အဖိုးကြီးတဲ့ခင်ဗျာဒီလောင်းကစားတွေတော့တောင်းမလုံနေနဲ့တော့တဲ့အကောင်တွေကတိတ်ကျင်းသေးတာမဟုတ်ဘူးဗျာငါဆိုင်လဲဆမ်းမှာပေါ့ကွာသူတို့ပြောက်ဟိုဆိုင်နောက်ရင်းနဲ့ပဲအဲ့တိုင်းပဲသူစားလိုက်ပြန်သွားလိုက်အဲ့တိုင်းပဲသူတို့ကြာသွားတာနှစ်တည်းဘယ်လောက်တော့ကြာသွားဆိုတော့9နှစ်လောက်တော့မှသူကြာသွားတယ်အဲ့လောက်ကြာပြီးတော့နောက်ပိုင်း9လောက်ကြာပြီးတော့မလာတော့အဲ့ဒီအခွေအသားမလာတော့အရင်တက်ကြည့်ဆိုတော့သူတို့တွေလည်းဘာဖြစ်လဲပေါ့နော်အဲ့ဒီဦးလေးတောင်မလာတော့ဆိုအဲ့ဖိုးတောင်မလာတော့ဆိုနောက်တော့ကြာသူတို့ကြားတာကအဲ့ဒီအဖိုးကြီးကတကယ်တက်ကြည့်ပြီးတော့ဆုံးမသွားပြီးတဲ့သူတို့ကြားတာသူကြားတော့စိတ်မကောင်းပေါ့အဲ့လိုမျိုးကြားတော့သူတို့မြို့တွေကလည်းအရင်မကြည့်တော့သူတို့သိကြတာပေါ့တကယ်ကအဲ့ဒီနောက်တရက်လည်းကြာ
လူငယ်လေးတယောက်ကကောက်ပြီးတော့လာတယ်အဲ့ဒီဆိုင်ကိုလာတဲ့မှာသူကဒီတန်မိုးလေးတစ်ပုံးပါတယ်အဲ့ဘစ်ကစ်တန်ဘူးလေးပေါ့အဲ့တန်ဘူးလေးမှာကျတော့သူတင်လာတော့သူကပြောတယ်သူကဟိုကနေဆင်တယ်အဲ့ဒီအာတာနဲ့ရုပ်ဆင်ကျွန်တော်ဖေရတဲ့ကျွန်တော်ကိုဒီမတိခင်ပေါ့နော်ဟိုကျွန်တော်လာပြီးတော့ပြုတ်တဲ့အချိန်မှာကျွန်တော်ပြောတယ်ဗျာဒီတန်ဘူးလေးကိုတဲ့လူကိုတဲ့သွားပြီးတော့ပေးဖို့အတွက်ကိုမင်းဖောက်မကြည့်ပဲနဲ့သွားပြီးတော့ပေးဖို့အတွက်ကိုပြောတယ်ဗျာအဲ့မှာစာလဲပါတယ်တဲ့စာလဲပါဆိုတော့ဆိုင်ရှင်လူကသူအဲ့ဒီဘူးလေးကိုသူဖောက်လိုက်ပေါ့အထဲမှာကတကယ်ပတ်စံ5ကျက်တန်နေ10တန်နေအမှပါတယ်အဲ့ဒါ10တန်တကယ်ဒေါ်လာတွေအဲ့မှာပါတဲ့ဟာတွေသူကောင်းကောင်းလေးစီနဲ့သူစီထားတဲ့ဟာမျိုးတွေ့တော့သူအံ့ဩနေတာဘာလဲပေါ့အဲ့ဒီဟာနောက်စာဆောင်လည်းတွေ့တယ်စာဆောင်မှာစာထဲမှာကျတော့သူရှိတာကတကယ်ချစ်လစွာတော့လူအရေးဆိုမင်းစကားချင်းဒီငါ့ကိုအဲ့ဒီဝလစာတဲ့တချင်းဖွင့်နေဆိုတော့ငါစိတ်ထဲမှာတခုခုတော့ဖြစ်နေတော့ငါထင်တယ်ကွာတဲ့ဒါပေမဲ့မင်းမေ့နေတာကငါကဟိုးအရင်ကတည်းကကိုလက်စစ်အင်ဂျင်နီယာဆိုတော့မင်းမေ့နေတယ်ထင်တယ်တဲ့မင်းမေ့နေလက်စစ်အင်ဂျင်နီယာတဲ့မင်းအဲ့ဝလစာတွေကငါ့ကိုခလုတ်နှိပ်ခိုင်းတာကတည်းကကိုငါမင်းရဲ့ကောင်တာနာခလုတ်နှိပ်တဲ့အပံကိုငါကြားတယ်ကွာအဲ့ဒီကြောင့်မင်းတရားလုံနေအောင်ငါသိတယ်တဲ့ဒါပေမဲ့မင်းငါ့ကိုငါအဲ့ဒီစကြင်သိတဲ့အချိန်မှာငါဟိုစိတ်တူတော့ငါထွက်သွားမလို့ပဲတဲ့ဒါပေမဲ့မင်းငါ့ကိုလူမသိသူမသိလေငါ့ကိုကိုညီချင်နေတဲ့စိတ်လေးကိုငါလည်းသိပြီးတော့မှမင်းရဲ့ကိုညီချင်တဲ့စိတ်တွေကိုပြန်ပြီးတော့ငါပြည့်အောင်ငါအဲ့ဒါမျိုးငါမသိကြအောင်ဆောင်မလို့ငါစားပေးနေတာတဲ့ငါစားပေးတယ်ငါဒီစားဖို့တောက်ဖို့အတွက်ကိုတော့ငါတက်နိုင်ပါတယ်ကွာတဲ့ငါဒီတိုင်းပဲတူတိပဲနေတယ်ဆိုပေမဲ့ပေါ့အခုမင်းရဲ့ဒီကိုညီတဲ့အတွက်ကိုလည်းငါကျေးဇူးတင်တယ်လို့မျိုးမင်းအဲ့ဒီပတ်စံတွေလည်းငါစင်းစရာနဲ့အတူကိုအပူပတ်စံတွေလည်းငါထည့်ပေးထားပါတယ်ဒီပတ်စံတွေကဒီခုနှစ်စာပတ်စံတွေနဲတာမဟုတ်ဘူးနဲမို့အဲ့ဒီနဲမို့အခုလက်တော့သူတို့အဲ့ဒီလူရဲ့ဆိုင်ကလည်းတိတ်ပြီးတော့အခြေအနေကတိတ်မကောင်းချင်ဘူးအချိန်တိတ်မကောင်းနေတာပြန်ပြီးတော့မှတကယ်ကြားကန်ဖို့အတွက်ကိုလည်းတကယ်ကိုခုတခဏရှိသွားတာပေါ့အဲ့ဒီပြင်ကိုအဲ့လူရဲ့စိတ်ထားလေးကိုတည်ပြီးတော့မှဒီတော်တော်များများကလာပြီးတော့မှဆိုင်ကိုအားပေးကြတဲ့အတွက်ဆိုင်ကလည်းကောင်းလေးကိုသူရက်တည်နေနိုင်သွားတဲ့ဆိုတဲ့ပုံစံမျိုးဆိုင်ရှင်လူဝစ်ကလူမသိနဲ့ကိုညီလိုက်တဲ့ဟာလေးကလည်းတော်တော်လေးကိုကြည်နူးဖို့ခေါင်းနဲ့ဖြစ်ရလေးပေါ့ဒီဖြစ်ရလေးကတော့တကယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်